အားလုံးပဲကိုစိတ်နှပြကျမ်းမာချမ်းသာတော်မူကြပါစေခင်ဗျာဒီနေ့မင်္ဂလာညချမ်းလေးမှာအရေးကြီးတဲ့ရေရရာဇန်းတစ်ခုအကြောင်းမိတ်ဆွေအပေါင်းကိုစကားလက်ဆောင်လေးဥစွာပါကြပါလေဗျာဒါကြောင့်ဒီနေ့ညမှာခொနည်းသားသမီးအားလုံးတို့အတွက်အလွန်အကျိုးထူးအနန္တဖြစ်ပြီးတော့အခွင့်အရေးထူးတွေရစေတဲ့ကံတရားရဲ့အထောက်အပံ့ကြီးကြီးမားမားတွေဖြစ်စေတဲ့အလွန်အစွမ်းထက်တဲ့လက်တွေကျင့်သုံးပြီးတော့ထူးခြားတဲ့ရေရာဇန်းဤတစ်မျိုးအကြောင်းကိုကြီးညာမောင်းခတ်ပြီးတော့ခொနည်းသားသမီးအားလုံးအကျိုးစီးပွားကိုရှေ့ရှုပြီးလက်ဆောင်စကားလေးပါကြပါလေဗျာကျွန်တော်တို့ငငယ်ကကျွန်တော်ဇာတိကနတ်တလင်းမြို့ဒီရန်ကုန်နေပြီးသွားရင်လမ်းမှာဇီကုန်းတို့ဂျိုးပင်ကောက်တို့နတ်တလင်းတို့ပေါင်းတယ်လို့ဆိုတာနတ်တလင်းမြို့ကကျွန်တော်ရဲ့ဇာတိမျိုးလေးပါအဲ့နတ်တလင်းမြို့ရဲ့ရွာလေးတရွာမှာငယ်စဉ်ဘဝကိုဖျက်သန်းရတယ်အဲ့လိုရွာလေးတရွာမှာငယ်စဉ်ဘဝဖျက်သန်းတော့ကျွန်တော်တို့ကအဖို့အဖွားလက်ပေါ်မှာကြီးရတယ်အဲ့ဒီရွာလေးဟာရောင်ကုန်းလေးလို့ခေါ်တယ်အဲ့ရွာလေးမှာငပိဥတင်ငပိတွေတိတ်တယ်ငပိတွေလှောင်းတယ်ငပိလုပ်ငန်းတွေအောင်မြင်လို့ငပိဥတင်ငပိဒေါ်သန်းစိန်ဆိုတဲ့အဖိုးနဲ့အဖွားဟာဥတင်နဲ့ဒေါ်သန်းစိန်ဟာကျွန်တော်ရဲ့အဖေဘက်ကအဖို့အဖွားပါဒီအဖို့အဖွားရဲ့လက်ထက်မှာဝါလုံးကြီးကဒီအဖို့အဖွားရဲ့လက်ထက်မှာမကြောက်မကြမတောင်းပတနေခဲ့ရတယ်အဲ့ဒီအဖိုးအဖွားတွေလက်ထက်တုန်းကအဘကမြို့ဈေးမှသွားပြီးဈေးရောက်ပြီးပြန်လာရင်ပြန်လာရင်ထူးထူးဆန်းဆန်းအလုပ်တစ်ခုလုပ်တယ်အဲ့ဒါကဘာလဲဆိုတော့ဖခင်ကျောင်းဆောင်ဘေးနားမှာတောက်ရီအိုးကြီးအကြီးတဲ့အကျွေးစိတ်တွေပြည့်ပြည့်ထဲပြန်လာဈေးရဈေးရောက်ပြီးပြန်လာနဲ့အကျွေးစိတ်တွေထဲထဲပြီးတိုင်းလဲဘာပြောလဲဆိုတော့ငွေကိုရေလိုသုံးနိုင်တဲ့မိသားစုဖြစ်ပါစေကွာဆိုပြီးအဲ့လိုပြောပြောပြီးထဲတယ်ကလေးတွေကိုမုံမိုးပြန်ပေးနေတဲ့အဲ့ရေအိုးကြီးတွေဟောင်းနှိုက်ပြီးတော့ပြန်ပေးလိပေးတာရှိတယ်ပေးလိပေးတာရှိတယ်ပေါ့နော်ရေဦးလှဲပြီဆိုတဲ့ခါကျရင်ကျွန်တော်တို့သုံးရတယ်အဲ့တော့အဲ့ဒီရေဦးကြီးတဲ့မှာအဲ့ဒီပတ်စံရှိတယ်ရေဦးကြီးပုံမှန်လည်းဘယ်လိုရေးထားလဲဆိုတော့ငွေကိုရေလိုသုံးနိုင်ကြပါစေလို့ထုံးကြီးနဲ့ရေးထားတယ်အိုးကြီးကလည်းကြီးကြီးပဲအဲ့ဒီအိုးပေါ်မှာထူးခြားတာကအဖုံးမရှိဘူးဒါပေမဲ့အဘကမကြခဏဆိုသလိုကိစ္စကြီးငယ်ရှိတိုင်းရှိတိုင်းအဲ့ရေဦးကြီးရဲ့နှခမ်းပေါ်မှာပြောင်းနိုင်လေထွန်းတယ်ဒီအကိစ္စဟာကျွန်တော်တို့ငယ်စဉ်ကကလေးတဘာဝဆိုရင်ကစားရင်ဘာမှမသိဘဲနဲ့အဲ့ဒီငွေကိုရေလိုသုံးနိုင်ကြပါစေဆိုတော့စာတန်းကြီးနဲ့ရေအိုးကြီးနားမှာကြည်ပြင်းနေရကျွန်တော်အရွယ်ရောက်လာလို့ဘေးရင်ခံမိရရင်ပတ်သက်တဲ့အချိန်ရောက်တော့ကျွန်တော်အဖေကိုကျွန်တော်မေးတယ်အဖေငငယ်တုန်းကအဖေတို့ကလည်းအဲ့ဒီအမွေရတော့အိမ်မှာရေအိုးကိုအဲ့လိုရေးထားတယ်ရေကတော့အဖေကိုမေးတယ်အဖေအဲ့ဒါဘာလုပ်တာလဲလို့ဆိုတော့အေးပြောရရင်တော့ခက်ဆန်းဆန်းပေါ့ကွာတဲ့အဲမြန်မာရေဆိုတာအလွယ်တကူသုံးလို့ရတဲ့ကိစ္စပဲကွာအဲ့တော့ငွေကိုအလွယ်တကူသုံးလို့ရအောင်ဂမ်မီယာသဘောအရဓာတ်ဆင်ထားတာပေါ့ကွာဆိုတော့ကကျွန်တော်တို့တွေမှာအခုကိုဗစ်ကာလဆိုငွေကြေးနဲ့ပတ်သက်လို့အများသူကကြက်တဲကြပြီအဲ့တော့ဇဘူရိတ်နမိတ်တပေါင်းအတိတ်ဆောင်ပြီးတော့ကျွန်တော်မိတ်ဆွေခုနှစ်ရဲ့သားမီးများအားလုံးငွေကိုရေလိုသုံးနိုင်တဲ့ဓာတ်ဆင်နည်းလေးအကြောင်းကိုဒီနေ့ညအထူးကဏ္ဍစီစဉ်တင်ဆက်ခြင်းအဖြစ်လက်ဆောင်စကားလေးပါလိုက်ချင်ပါတယ်နော်ကဲဒီအစီအစဉ်ကိုကြည့်ရှုကြသူအပေါင်းနဲ့လိုက်နာဆောင်ရွက်ကြသူအပေါင်းငွေကိုရေလိုသုံးနိုင်တဲ့အသည့်ကြီးပွားချမ်းသာအလင်းအမြန်တိုးတက်အောင်မြင်ကြပါစေလို့လည်းတစ္ဆာဒိဋ္ဌံပြုပါတယ်เนาะအဲ့တော့ကျွန်တော်ကိုယ်တိုင်လည်းသုံးတယ်ဆရာခန့်ကျော်စွာခမည်းသူများကြီးတို့ပြောတယ်ခမည်းတော်လို့လည်းလုပ်ပါတယ်เนาะအဲ့ကြောင့်ကျွန်တော်ခုလုပ်တဲ့အစီအစဉ်လေးကိုအဲเนาะဗီဒီယိုလေးเนาะဒီပုံလေးကြည့်လို့ရအောင်เนาะလမ်းညွှန်ပေးပါမယ်เนาะနံပါတ်1ဒီအစီအစဉ်အတွက်ရေအိုးလေးတစ်လုံးလိုပါတယ်ရေအိုးလေးတစ်လုံးလိုတယ်ရိုးကလည်းဘယ်လိုအိုးမျိုးလဲမြေနဲ့လှုပ်ထားတဲ့အိုးပါတခြားလှုပ်ထားတဲ့အိုးတွေမရဘူးเนาะအိုးမှာစားလေးရရမယ်ငွေကိုရေလိုသုံးနိုင်ကြပါစေလို့စားလေးရရမယ်အဲ့လိုစားလေးရထားတဲ့အိုးမှာရေထည့်မှာပါเนาะငွေကိုရေလိုသုံးနိုင်ကြပါစေလို့ရေထည့်မယ်ပြီးရင်တစ်ဖက်ကတော့ဘယ်လိုရေးမလဲဆိုတော့ဒါဟာသုံးတော်ရေကုသိုလ်လို့ရေးရမယ်သုံးတော်ရေကုသိုလ်လို့ရေးရမယ်အဲ့တော့အိုးလေးတစ်လုံးဝယ်ရမယ်အဲ့ဒီအိုးလေးမှာနံပါတ်နော်ငွေကိုရေလိုသုံးနိုင်ကြပါစေလို့ရေးရမယ်။နံပါတ်2ကတစ်ဖက်ကနေပြီးတော့သုံးတော်ရေကုသိုလ်လို့ရေးရမယ်။အဲ့လိုရေးပြီးတဲ့အခါမှာအဲ့ဒီအိုးလေးတွေကိုအခုခေတ်မှာဆိုရင်တော့ကျွန်တော်တို့ကနည်းနည်းရှားတယ်။ဒါပေမဲ့အကျွေးစိမတ်စိန်လေးတွေရှားတယ်။အကျွေးစိမတ်စိန်လေးရှားတယ်။အဲ့ဒီအကျွေးစိမတ်စိန်လေးကိုတန်တန်ဆင်ဆင်လုပ်ပြီးတော့အဲ့ဒီအိုးလေးတွေကိုထည့်ရတယ်။အိုးလေးတွေကိုထည့်ရတယ်။အဲ့လိုထည့်ပြီးတဲ့အခါမှာအထက်မှာငွေရှိပြီပေါ့နော်။အဲ့လိုငွေလေးအိုးတွေကိုထည့်ထားရမယ်။ထည့်ထားပြီးတဲ့အခါမှာကျွန်တော်တို့ကအဲ့ဒီအိုးတွေကိုရေဖြည့်ရမယ်ရေဖြည့်ရမယ်เนาะရေဖြည့်ရမယ်ဘလိုနည်းနဲ့ဖြည့်ပြပါဒီအိုးထဲမှာရေရှိသောရေလေးဖြည့်ထားရမယ်เนาะဒါကျွန်တော်တို့ရေသန့်လေးဖြည့်တာ
အဲငွေရဲကိုပတ်စံထည့်ထားတယ်ရေဖြည့်ထားတယ်ဒီဟာကဘယ်မှာသုံးမှာလဲဒီရဘယ်မှာသုံးမှာလဲဆိုတော့ကျွန်တော်ရှင်းပြမယ်နော်အဲအိုးထဲမှာရေရှိပြီအိုးထဲမှာရေပြည့်ဖြစ်မယ်နော်အိုးထဲမှာရေရှိပြီအိုးရဲ့စားလည်းပဲဒီမှာရေသုံးတော်ရေလို့ရေးရမယ်နော်သုံးတော်ရေကုသိုလ်လို့ရေးရမယ်သုံးတော်ရေကုသိုလ်လို့ရေးရမယ်ဒါဆိုအိုးလေးရပြီအဲ့ဒီအိုးလေးအပြည့်အစုံကိုရေထည့်ပြီးတဲ့အခါမှာအဲ့အိုးလေးကိုမြတ်စွာဘုရားရှင်ကိုလှူရမယ်သုံးတော်ရေချမ်းလှူရမှာလေဘုရားဆိုလှူရတယ်လှူပြီးရင်အဲ့ဒီအိုးလေးကိုတဲ့မိမိမွေးနေရောက်တိုင်းရောက်တိုင်းရေလဲရတယ်မိမွေးနေရောက်တိုင်းရောက်တိုင်းရေလဲရတယ်အဲ့ဒီလဲတဲ့ရေချလို့ရှင်တော့ကိုပတ်စံသုံးတဲ့ကိစ္စတွေအဆင်ပြေဖို့လို့အတွက်ဆူတောင်းရတယ်အပစံနေရာတွေပစံရောက်တဲ့နေရာတွေပဲ့ရဖြန်းရတယ်ပေါ့နော်ကိုလက်ထဲမှာရှိနေတဲ့ငွေတွေဆိုလည်းပဲ့ရဖြန်းရတယ်အဲ့တော့ဖျားကိုသုံးတော်ရေလှူတာပဲလွန်လွန်လေးပဲဘာမှမခက်ဘူးနော်သုံးတော်ရေလှူတဲ့အတွက်ရေလိုသုံးနိုင်တဲ့ငွေထက်ရတယ်အဲ့ကြောင့်ထဲမှာငွေရင်းကားလေးတစ်ခုထည့်ထားတာအဲ့တော့ယူရီးယားအကြွေစီပဲထည့်ထည့်မြန်မာအကြွေစီပဲထည့်ထည့်နော်တရုတ်အကြွေစီပဲထည့်ထည့်ငွေကြီးအဖြစ်နဲ့ကဘာပေါ်မှာသုံးနေတဲ့အကြွေစီတွေအားလုံးထည့်လို့ရတယ်အဲ့လိုမဟုတ်ပဲနဲ့အကျွေးစီးလည်းမရှိလို့ပါဆရာရဲ့ခဏခဏရှင်းရတယ်အဲ့ပြဿနာအကျွေးစီးလည်းမရှိလို့ပါဆရာရဲ့ဆိုကျွန်တော်လိုက်ပေးရမလို့ဖြစ်နေအကျွေးစီးကရှာဝယ်လို့တော့ရတယ်မရဘူးဆိုရင်တော့တထောင်နံဆိုလဲတထောင်နံပလတ်စတစ်အေးကလေးနဲ့ထည့်ပြီးတော့ကျွန်တော်လုံအောင်လို့ပလတ်စတစ်ပိတ်လိုက်ဒါမှမဟုတ်လို့ရှင်လည်းပဲပေါ့နော်ကိုကငွေနဲ့ပတ်သက်တဲ့အရွက်ရွက်ကိုတကြားစီဆိုလဲရပါတယ်လို့နော်ငွေနဲ့ပတ်သက်တဲ့ရွက်ကိုပလတ်စတစ်ကလောင်းလိုက်ပေါ့လောင်းပြီးအဲ့ဒါထည့်ထားလိုက်ပေါ့အဓိကတော့အဲ့ဒီငွေနဲ့အဲ့ဒီရေနဲ့အဓိကတော့ငွေကအဝိုင်းလေးတွေဒင်ငါးပြားလေးတွေကိုထည့်ကျင်တာเนาะဒင်ငါးပြားထည့်ကျင်ရှာကြည့်လိုက်ပါကျွန်တော်တို့မတ်စင်လေးတွေငါးမှုစင်လေးတွေတကြက်စင်လေးတွေမပြောက်ပြက်သေးပါဘူးရှိကြပါတယ်ရန်ကုန်မှာဆိုလဲပန်းစူရန်ဘက်တို့เนาะနောက်တစ်ခါရောင်းတဲ့သူတွေလည်းရှိပါတယ်နောက်ကြရင်တော့ကျွန်တော်စူးစမ်းပြီးတော့အဲ့အကျွေးစီးမရှိတဲ့သူတွေကိုအကျွေးစီးလှူဖို့လို့အစီအစဉ်လေးလုပ်ပါအောင်မယ်เนาะကဲကောင်းပြီအဲ့တော့သုံးတော်ရီအိုးမြတ်စွာဘုရားရှင်ကလှူပါတယ်ဖေဟာကိုမွေးနေရောင်းစွန့်မယ်ရတဲ့ရီလေးကိုပတ်စံနေရာတွေဘာကြီးပတ်မယ်ရှေ့တွေဘာကြီးညာကြီးပတ်မယ်ပတ်စံသုံးဖို့ပတ်စံတွေရောက်လာမယ်လက်တွေဘာတွေစီးမယ်အဲ့ရည်လေးကိုပြန်စွန့်မယ်အဲ့ရည်လေးကိုပတ်တာဖြန်းတာလုပ်မယ်ပေါ့နော်အဓိကတော့ပတ်စံတွေပတ်ကြည့်စမ်းပါပတ်စံတွေနဲ့ပတ်သက်တာဝင်နေပေါ့နော်အဓိပ္ပာယ်ကတော့ဘယ်လိုလဲဆိုတော့ငွေကိုရေကို3ดอกရည်လှူတယ်ခရီး3ดอกရည်ဆိုတာလက်ဆေးဖို့ခြေဆေးဖို့အဲ့လိုပေါ့နော်သုံးဖို့ဆေးကြောပြဖို့လို့3ดอกရည်လှူတာအဲ့လိုသုံးရတယ်ဆိုတာသုံးပလိုက်တာသုံးသွားတာအဲ့တော့ပတ်စံလည်းသုံးရမှာကျွန်တော်တို့ရောကျွန်တော်မိတ်ဆွေများရောပတ်စံရှာတယ်ရှာတဲ့ပတ်စံကလည်းလိုမှကိုင်းတာမသုံးရမှာဓမင်းစားဖို့သုံးရမယ်ပညာရေးအတွက်သုံးရမယ်ကျမ်းမာရေးအတွက်သုံးရမယ်ပစ္စည်းတွေဝယ်ဖို့သုံးရမယ်သုံးဖို့ပြရမှာအဲ့ဒါကိုလွတ်လွတ်လပ်လပ်သုံးထိုင်အောင်လို့တတ်ဆင်တာဟုတ်လားလွတ်လွတ်လပ်လပ်သုံးထိုင်အောင်ဆိုရင်တစ်ဖက်ကလွတ်လွတ်လပ်လပ်ကိုဝင်လာပြီငွေဝင်လာတဲ့ဓာတ်ပဲအဲ့တော့ငွေဝင်လာတဲ့ဓာတ်ပဲเนาะအကျွေးစီကဘယ်နှခုထည့်ရမလဲတဲ့တအားသူလို့ထည့်ပါတအားသူထည့်ပါเนาะအိုးကလည်းသေးတာကြီးတာကိုယ်သဘောတရားနဲ့ကိုလွတ်လို့ရတယ်เนาะကိုယ်သဘောတရားလွတ်လို့ရတယ်ဦးမေတဲ့ဘူတတော်ဖျားမှရတယ်တဲ့ကဲအဲ့တော့ငွေကြွေစိတ်ရှာပွေးနေရသူတွေဘုဒ္ဓတော်ဘုရားမှာဝယ်လို့ရတယ်တဲ့เนาะဒီမှာတစင်တစင်ဟိုအချိန်ဆက်ခေရလာတယ်အဲ့တော့အဓိကပြောချင်တာကတော့ကိုဗစ်ကာလเนาะကိုဗစ်ကာလအခက်ခဲတွေအများကြီးဖြတ်သန်းတော့ငွေကိုရေလိုသုံးနိုင်ဖို့ခက်ခဲတယ်အဲ့လိုငွေကိုရေလိုသုံးနိုင်ဖို့ခက်ခဲတဲ့အချိန်မှာเนาะဒီအစီအစဉ်လေးဟာတတောင့်တနေရတော့အကျိုးရှိနေတယ်အဲ့တော့ကျွန်တော်မိတ်ဆွေများမှာအိုးလေးတစ်လုံးဝယ်ရမယ်စာလေးရေးရမယ်ပတ်စံလေးအကျိုးစီးရှာရမယ်ဒီဟာလေးကုသိုလ်လေးနဲ့ဖခင်ကိုရေလူရတဲ့အကျိုးအနန္တကလည်းပဲเนาะပြောပေါ်ရမှရှိတော့ရေကျိုးဆယ်ပါးလည်းရမှာတေချာပေါက်ရှိတယ်ဆိုတော့ကဘာပဲပြောပြောအကုန်ကြအနည်းဆုံးနဲ့အထိတကယ်အကျိုးထူးရှိဆုံးပဲအဲ့တော့အခုကျွန်တော်ကိုဗစ်ကာလမှာတကယ်လုပ်ပေးနေတာကျွန်တော်မိတ်ဆွေဆိုရောအဲ့အိုးမှာထုံးနေရေးရေယူခဲနေရေးရောအဲ့ဒီအိုးခင်ဗျာရေထည့်ပြီးဖခင်လူကြီးစမ်းရောဟာဒီအကျိုးစီးလေးထည့်ထားလိုက်အဟိုလူတွေဟာဘလို့ထူးခြားတယ်ဟာဘလို့ဖြစ်တယ်ဘယ်ကိစ္စတော့ဘလို့အောင်မြင်သွားတယ်ဘယ်ကတော့ဘလို့ရတာဘယ်ဥစားတော့ဘလို့ဖြစ်သွားတယ်ပေါ့နော်ထိုင်ရကျွေးစီလဲရပါတယ်လို့နော်အဲ့တော့အိုးနှခမ်းပေါ်ဖျောင်းနိုင်နေကြောင်းလာတော့မယ်နော်အဲ့တော့ကျွန်တော်တို့မှဘာရှိသွားပြီလဲဆိုတော့ရေအိုးလှုပ်ထတာမြေကြီးနဲ့လှုပ်ထတာမြေတက်ရှိတယ်အိုးတဲ့ကိုထည့်လိုက်တဲ့ရေကရေတက်ရှိတယ်အဲ့တော့မြေတက်နဲ့ရေတက်နဲ့ရှိပြီဓာတ်ကြီးလေးပါညီညွတ်ဖို့ဆိုရင်မီးတက်နဲ့လေတက်နဲ့လိုတယ်နော်မီးတက်နဲ့ရေတက်နဲ့လိုတယ်မီးတက်နဲ့ရေတက်နဲ့လိုတယ်အဲ့တော့ခုမှငွေဝင်လာဖို့လို့အတွက်လမ်းကြောင်းပွင့်ဖို့လို့ငွေတွေဝင်လာဖို့အတွက်ကတော့အဲ့ဒီအိုးပေါ်မှာတနင်္လာနေ့ရောက်လို့ရှိရင်ဖျောင်းနိုင်လေးသုံးနိုင်စိုက်ပါမယ်အဲ့ဒီအိုးပေါ်မှာနော်ဖျောင်းနိုင်လေးသုံးနိုင်စိုက်မယ်စိုက်ပြီးတော့မီးထွန်းမယ်ထွန်းပြီးရင်အိုးကိုထိအောင်လေမှုတ်ပြီးတော့ငွေတွေဝင်လာပါစေအဲ့လိုအတန်အိုးကိုလေထိတဲ့အထိဆူတောင်းတာနော်အိုးကိုလေထိတဲ့အထိဆူတောင်းရတယ်အဲ့ဒါဆိုကိုဆူတောင်းတာအတန်ပြုတ်ပြီးဆူတောင်းတာပေါ့ငွေတွေဝင်လာပါစေဆိုရင်လေက
အဲ့ဒီအိုးထိသွားတယ်အဲ့ဒါဆိုရေမြေလေမီဆိုဓာကြီးလေးပါလုံးညီညွတ်သွားတယ်ဒါကြောင့်တင်းနာနေရောက်တိုင်းရောက်တိုင်းအိုးပေါ်မှာဖျားနိုင်သုံးတယ်မီထွန်းမီထွန်းပြီးတော့ဖျားမှာပဲဖျားမိပူဇော်တာပဲပြီးရင်အိုးလေးကိုလေထိအောင်လို့ဆူတောင်းတန်လေးပြုတ်ပြီးဆူတောင်းလိုက်ပါအလွန်ထူးခြားသောဓာကြီးလေးပါအစွမ်းနဲ့ငွေဝင်လာပါလိမ့်မယ်ငွေကိုရေလိုသုံးနိုင်ပါလိမ့်မယ်နော်အဲ့အဲ့တော့အောက်ကလင်မန်းခံရမှာလားတဲ့ကြိုက်တာခံလို့ရတယ်နော်လင်မန်းခံတယ်ဆိုတော့ကျွန်တော်ဒီမှာတင့်တင့်တတဲ့ဖြစ်အောင်ခံတာပါလင်မန်းမခံမနဲ့ပကံများခံလဲရတယ်အစင်ပြေတော့ခံအိုးအောင်မှာတစ်ခုခံထားတယ်ဆိုရင်ရေဒီပိုင်းစိတ်နာပြူတာကြာရင်ကာကွယ်ထားတဲ့သဘောတရားရံခံတာအဓိကတော့မြေအိုးရဲ့ရေရဲ့မီးရဲ့ဆူတောင်းတဲ့လေးရဲ့အဲ့ဒီလေးမျိုးပေါင်းလိုက်တာနဲ့ဝင်ဝင်လာဖို့အတွက်အကြောင်းရှိပါတယ်အဲ့တော့လက်တွေလှုပ်ကြည့်ပါတယောက်နဲ့တယောက်နဲ့ကန်တူအချိုးပေးတော့ကန်အချိုးပေးတော့တူမှာမဟုတ်ဘူးနော်တချို့ကချက်ချင်းကိုပဲထီရထပေါက်သွားတာလို့ချက်ချင်းကိုပဲပတ်စံနေရတာလို့ချင်းငိုပဲလူရတာလို့ဆိုတော့မျိုးဖြစ်တယ်အဲ့တော့ဘာနဲ့တက်သေးပြမလဲဆိုရင်အဲ့ဒီငွေကိုရေလိုသုံးနိုင်မှလှူခြင်းနဲ့ဗျာလှူခြင်းနဲ့ဆိုတော့သုံးနေတာပေါ့နော်အာဘယ်တသိန်းလူကိုတောင်ဘယ်နေငန်းနေပိတ်ထားတာဗျာခက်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 လက်ထဲမှာပတ်စံတသိန်းကိုပေါက်ကိုလေဘယ်နေငေါ့ပြီးစုဖို့လို့ဆိုတော့ဘယ်မှမလွယ်ဘူးဘယ်နေငေါ့တာလဲပတ်စံမမီယူတာဟုတ်ပတ်စံပြီးပြောဟောကမေးရမယ့်ကိုကမရှိဘူးအဲ့တော့တောင်းလဲမတောင်းရဘူးကိုပေးဖြစ်နေတာဆိုတဲ့အတိတခုနဲ့ဘယ်သူမှလည်းပတ်စံမတောင်းမတောင်းတော့ဘယ်လူနိုင်မလဲဒါပေမဲ့ငွေကိုရေလိုသုံးရပါစီဖျားဆိုအဲ့ရေလေးကတ်တယ်။အော်ကျွန်တော်မိတ်ဆွေဝိုင်းနှူကြတယ်။အခုဆိုရင်တော့လှူဖို့လို့တည်းကျွန်တော်ဘက်မှာဒါပါအခြေခံလေးရပြီ။ဒီလိုမျိုးကိုကျွန်တော်ပြောပြချင်တာပါနော်။အဲ့တော့တကယ်ထူးပါတယ်။တကယ်လက်တွေအကျိုးရှိတယ်။လှူဒန်းတဲ့လူရဲ့တီလာအားစရဏအားလှူဒန်းတဲ့ပုံကိုရဲ့အတိတ်ကုသိုလ်ကံအကျိုးပေးအဲ့ဒီအထောက်အပံ့နေရာအကျိုးပေးပြီးချက်ချင်းရပါတယ်။အဲ့တော့တီလာအားနော်စရဏအားအားနေတဲ့ဆိုလဲအဲ့ဒါကကုသိုလ်ရဲ့အကြောင်းတစ်ခုကိုလာပြီးအထောက်ပံ့ပေးသွားနေမယ်။ဒါကြောင့်မလို့အနှူးညွတ်တိုက်တွန်းခြင်းနဲ့ဇကားတစ်ခုကတော့ဆောင်ရွက်ကြည့်လိုက်ပါ။ဘယ်နည်းစဆောင်ရွက်မလဲပေါ့နော်။ကျွန်တော်တို့ကမနေ့ဖန်လာပြီနေရအလွန်ထူးကြပါတယ်။ပြည့်ဝသောဓာတ်ရှိရယ်။အဲ့တော့မနေ့ဖန်ကျရင်နီးစားတဲ့ဈေးလေးဆိုင်လေးမှာအိုးလေးရအောင်ဝယ်လိုက်။အကြိမ်အိုးမရှိဆိုအိမ်မှာအတာကျိုးတဲ့အိုးရှိတယ်နော်။အဲ့ဒီအတာကျိုးတဲ့အိုးလေးမျိုးနဲ့သုံးလို့ရတယ်။ဖျားကိုသုံးတော်ရည်လှူတဲ့ကုသိုလ်ဖြစ်ပါတယ်နော်။ကဲကောင်းကျိုးလူဝင်ဆန္ဒများပြည့်ကြပါစေနော်။ကျောင်းရီငွေကိုရေလိုသုံးနိုင်တဲ့သုံးတော်ရီအိုးလေးကြိုးစားပြီးတော့လှူဒန်းနိုင်အောင်အားထုတ်တော်မူကြပါလို့တိုက်တွန်းခြင်းပါတယ်နော်